အားလုံးမင်္ဂလာပါခင်ဗျာတပတ်ချင်းစီတိုင်းဗုဒ္ဓနေ့နှုတ်ကပတ်တော်စေစမ်းနေပြည်တော်မှပြန်လည်ရောက်ရှိလာပါတယ်အားလုံးပေါ်နေဖျားသခင်ရှလောမြေတဲ့ချင်းတက်ရောက်ပါစေဖျားသခင်ရဲ့ကျေးဇူးတော်တသက်အားဖြင့်နိုဝင်ဘာလအဆုံးတိုင်တိုင်ရောက်ရှိလာပါပြီဖျားသခင်နာမတွေတိုက်ပုံကြီးချင်းရှိပါစေဇန်နဝါရီလတရက်နေ့ကနေဒီနိုဝင်ဘာလအဆုံးတိုင်တိုင်ပို့ဆောင်လာသောသက်စာလက်ယုံနဲ့ကျွန်တော်တို့ကိုလမ်းပြလာသောဖျားသခင်ဖြစ်ပါတယ်ထို့ဖျားသခင်ရဲ့နာမတွေကိုအထူးပဲချီးမွမ်းတာဖြစ်တယ်မိသားစုများတဲ့တတိယတော်ရှိတတိမရတော်ရှိဘုရားသခင်နဲ့တင်ကိုနေရစင်တိုင်းဂယုနာနဲ့စောင့်ထင်းကွယ်ကလမ်းပြကောင်းချီးပေးလာတော့ဘုရားသခင်ဖြစ်တာမကပဲနဲ့တင်ကိုတင်ရဲ့မိတ်ဆွေများမိသားစုများကချစ်တာထက်တင်ကိုအာဂါပေမြတ်တာနဲ့ချစ်တာကကျွန်တော်ရဲ့ကောင်းခင်ဘုံရှင်ဘုရားသခင်ဖြစ်တယ်အပြစ်အရှိဆုံးအချိန်မှာပင်လင်သူ့ရဲ့သားတော်ယင်းကိုမနှမျောပဲနဲ့လောကသားများအတွက်စေလွတ်ပြီးတော့မှအသေးခံစေတယ်โอ้ကျွန်တော်တို့ရဲ့ချိန်ချင်းအားလုံးပုသူ့အပေါ်မှာသင်ပြီးတော့မှသူနဲ့အလဲပြုတ်တော့ဖရာသခင်ရဲ့ချစ်ချင်းမြတ်တာတွေသင်ပေါ်မှာအလွန်ပဲကြီးမားပါတယ်အလွန်ပဲကြီးမားပါတယ်ဆိုတာကိုရှေးဥစွာပြောချင်တယ်ဖရာသခင်နဲ့သင်နဲ့သင်ရဲ့မိသားစုအယံကိုချစ်တာဖြစ်တယ်အဲ့ဒါကြောင့်ယနေ့တိုင်းမိသားစုများပြန်လှည့်ကြည့်ပါဖရာသခင်သစ္စာလက်ယုံဖရာသခင်ကောင်းမြတ်ခြင်းတာနဲ့သင်ရဲ့အသက်တာမှာပြည့်ဝတယ်ဆိုတာသင်မြင်ရမှာဖြစ်တယ် Praise the Lord ဒီနေ့မှာမိသားစုများဒီနှုတ်ကပတ်တော်အဖြစ်သင်တို့ကိုဖျားသခင်စကားပြောပါစေထွတ်မြောက်ရာကျန်အခန်းကြီး15ကတစ်ချက်ကိုခြေပြုပြီးတော့မှအတွင်းလူကိုတိဆောက်ရအောင်ဖျားသခင်ဘလောက်ထိကောင်းမြတ်တယ်လဲဆိုတာကိုပြန်လည်ဆင်ခြင်သွားဖို့ဖြစ်ပါတယ်ဣသေလလူမျိုးများကဖျားသခင်ရဲ့ကြီးမားသောလက်ယုံတော်အားဖြင့်ကြီးမားသောလက်ယုံတော်အားဖြင့်အဲဂုတ်တုပြည်ကနေပြီးတော့မှထွက်လာပြီးတဲ့အခါမှာပြီးခဲ့တဲ့ပတ်မှာကျွန်တော်တို့အနောက်မှာရပ်ပြီးတော့တင်တိုင်းအကြောင်းကိုပြောပြီးအခုနောက်ဆက်တွဲကိုကျွန်တော်ပြောနေတာဖြစ်တယ်ဆိုတော့ပင်လယ်နေနှချမ်းခွဲပေးတယ်အေဂျစ်ဆက်သားတွေဘုရားသခင်မြုပ်နှံပေးတယ်ပြီးတဲ့အခါမှာတစ်ဖက်ကမ်းရောက်လာတဲ့အခါမှာမေရိယံဥဆောင်ပြီးတော့မှအိုးမျိုးသမီးများကကခုံပြီးတော့ဘုရားသခင်ကိုချီးမွမ်းတယ်ချီးမွမ်းပြီးတော့မှအဲနာနေထွက်လာလို့3ရက်ရောက်လာတဲ့အခါမှာ3ရက်ပြီးတဲ့အခါမှာဘယ်ရက်ကိုရောက်လာတယ်လဲဆိုတော့အခန်းကြီး15အငယ်23ကိုဖတ်ပေးပါတယ်မာရရက်တို့ရောက်တော့အခါမာရရည်သည်ခါတော့ကြောင့်မတော့နိုင်ကြထို့ကြောင့်ထိုအရကိုမာရဟုသမုတ်ကြသည်လူများတို့သည်မောရှေကိုအပြစ်တင်၍မြည်တမ်းလက်အဘယ်သို့တောက်ရပါမည်ဟုဆိုကြ၏မိသားစုများဒီနေရာလေးကိုအားလုံးကိုစင်ချင်စေခြင်းနဲ့ကျွန်တော်ရဲ့ယုံကြည်သူများအသက်တာမှာဖခင်သခင်ရဲ့ကောင်းမြတ်ခြင်းကိုစင်ဆက်မြင်လာပါလျက်နဲ့ဩကျွန်တော်ရဲ့အသက်တာမှာဖခင်သခင်ထောက်မခြင်းဖခင်သခင်အတူပါရှိခြင်းကိုမြင်လာပါလျက်နဲ့ပြဿနာကြုံတိုင်းကြုံတိုင်းမှာအတိတ်ကဘုရားသခင်ရဲ့ကောင်းကြီးအတိတ်ကဘုရားသခင်သစ္စာလေးယုံအတိတ်ကဘုရားသခင်ရဲ့အသူပါရှိခြင်းကိုကျွန်တော်ကလွယ်လှင့်တကူမေ့လျော့တက်ပြီးတော့မှလက်ရှိခံစားနေရသောအခြေအနေပေါ်မှာအခြေပြုလျက်လက်ရှိကြုံတွေ့နေရသောပြဿနာပေါ်မှာမူတည်ပြီးတော့မှဘုရားသခင်တတ်နိုင်ခြင်းကိုတခါတလေကျွန်တော်တန်တရားနဲ့ရောရောမိတတ်တာကိုကျွန်တော်အသက်တာမှာခဏခဏကြုံရမှာဖြစ်တယ်အဲ့ဒါကသင်ရဲ့အမှားမဟုတ်ဘူးလောကမှာနေသေးသောကြောင့်အသွေးသားနဲ့နေသေးသောကြောင့်အိုးရန်တို့စာသန်ထိုးနေခြင်းကိုခံနေသေးသောကြောင့်ကျွန်တော်အဲ့ဒါကတော့ကျွန်တော်ကြုံတွေ့ရမှာဖြစ်တယ်။ယုံကြည်သူများအသက်တာရဲ့အနိုင်အမြင်ကျွန်တော်ရဲ့အပြောင်းအလဲကိုလည်းပြောတာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီကြားထဲမှာဘုရားသခင်ဖြစ်စေခြင်းတာကခံစားချက်ပေါ်မှာတဲ့အခုလက်ရှိကြုံနေရတဲ့အပေါ်မှာဟိုအပြေထုတ်ပြီးတော့မှပိုးလျှောက်ပြောနေတာတဲ့ဘုရားသခင်နှုတ်ကပတ်တော်ပေါ်မှာဘုရားသခင်သက်စာလက်ယုံပေါ်မှာစင်ဆက်လျှောက်လန်းပြီးတော့မှအဓိကဒီနေ့အားလုံးကိုပေးခြင်းတဲ့ message ကဘုရားသခင်ကိုဘုရားသခင်တတ်နိုင်ခြင်းကိုဘုရားသခင်ရဲ့သက်စာလက်ယုံတော်တန်တရားမရှိမိဘူးအားဒါကိုအားလုံးကိုအားပေးခြင်းတာဖြစ်တယ် hallelujah ဘုရားရှင်သင်ကိုစကားပြောပါစေ။ဘာကြောင့်လဲဆိုတော့ဣသေလလူမျိုးများကနှစ်ပေါင်းအများကြီးမဟုတ်သေးဘူး။လပေါင်းအများကြီးတော့မဟုတ်သေးဘူး။3ရက်ပဲရှိသေးတယ်မိသားစုများ။ဒီနေရာမှာပင်လယ်နီကိုကြော်လာတာတောင်မှနမိတ်လက္ခဏာကဘာပေါ်မှာမရှိဘူးတဲ့နမိတ်လက္ခဏာဒီမြားဆိုတော့သူတို့လောက်မြင်လာခဲ့တာသူတို့ပဲရှိတယ်အဲ့ဒါလဲလောလောလတ်လတ်ပူပူနွေ့နွေ့ပဲရှိတယ်သုံးရက်ပဲရှိသေးတယ်အဲ့ဒါကိုသူတို့ကဘာလို့တလဲမြည်တမ်းပြီးအပြစ်တင်တယ်ဘာလို့မြည်တမ်းဖြစ်တင်တာလဲဖယားသခင်တတ်နိုင်ခြင်းတန်တရားရှိသွားတာဖယားသခင်တတ်နိုင်ခြင်းပေါ်မှာတန်တရားရှိသွားတာအဲ့ဒါကြောင့်မိသားစုများအသက်တာမှာဘုရားသခင်ကိုယ်တိုင်ကလေကျွန်တော်တို့ကိုစင်ဆက်ပန်းခင်းလာလျှောက်ရမယ်လို့ဂတိမပေးထားဘူး။ဂျိုက်ဝမ်းလဲလျှောက်ရမယ်။
ပန်းခင်လန်လည်းလျှောက်ရတယ်လို့ဂျိုက်ဝမ်လည်းလျှောက်ရမယ်လွင်ပြင်လည်းလျှောက်ရတယ်လို့တောတဲ့တောင်တွေလည်းကျွန်တော်ဖြတ်ရမယ်အချိန်ရှိမှဖြစ်တယ်ဒါပေမဲ့ဖယားသခင်ဂတိတော်ကဘယ်နေရာမှာပဲလျှောက်လျှောက်ရလျှောက်ရဘာပဲကြုံရကြုံရသူဒီကျွန်တော်တို့အနာမှာရှိတယ်ဆိုတာကတော့သူရဲ့ဂတိတော်ဖြစ်တယ်တင်တို့ကိုမစွန့်အလင်းပြည့်၍မထားပြင်မာတဲ့ထဲမှာလည်းတင်တို့နဲ့ကာလကတ်ကာလအစဉ်မြဲရှိမယ်ဆိုတာသူရဲ့ဂတိတော်တွေဖြစ်တယ်မချမ်းတမ်းရဘူးလို့မပြောဘူးဒါပေမဲ့ကျန်တဲ့အချိန်မှာလည်းသင်တို့နဲ့ရှိမယ်လို့ပြောတာ praise the lord oh ဒီမှာလည်းကြည့်မာရဆိုတဲ့ခါတော့ရေရှိတော့နေရရေတဲ့ခါတယ်ဘာမှတောက်လို့မရအောင်ဟောဘဝကတခါတည်းခါမှာပဲမိသားစုများပတ်ဝန်းကျင်အချိန်နေကြောင်းနှလုံးခါသက်သက်ခံစားရမှာပဲအောင်းသက်သက်ခံစားရမှာပဲ oh လက်ရှိကြုံနေရတော့အရာတွေကြောင့် oh လူတွေပြောတော့စကားတွေကြောင့် oh ကျွန်တော်တို့ကျမ်းမာရေးအချိန်နေတွေကြောင့် oh ကျွန်တော်တို့အိမ်ထောင်ရဲ့အခြေအနေတွေကြောင့်ကျွန်တော်ကျောင်းပညာရေးတွေကြောင့်ငွေကြေးကြောင့်တခါတလေဘဝမှာခါသက်သက်ကြုံရသောအခြေအနေရှိတဲ့အချိန်မှာခါသောဘဝကိုကြုံတွေ့ရတဲ့အခါမှာတင်းရဲ့ပါဇက်ထဲကနေဘာထွက်တယ်လဲမိသားစုများအထူးပဲစင်ချေးအောင်တန်တရားဆိုတဲ့စကားထွက်သလားမိတန်တောက်တီးသောစကားထွက်သလားဒါမှမဟုတ်ရင်အေးဒီဂျန်တန်ခက်ခဲပြီးတော့မှခါတူးသောအချင်းနေတဲ့မှာတောင်မှယောဘကဲ့သို့ဖယားကိုမပစ်မှာပဲ။အော်ငါသည်ဖယားသခင်ထံကနေအမိဝန်ထဲကနေမွေးလာတဲ့အခါမှာဘာမှပါမလာဘူး။ဒီကနေပြန်ထွက်သွားတဲ့အခါမှာလည်းငါဘာမှယူပိုင်ခွင့်မရှိဘူးဆိုတဲ့လောကရဲ့ဖြစ်ချင်းပြက်ချင်းအော်လူဘဝရဲ့ဖြစ်ချင်းပြက်ချင်းကိုစင်ချင်းတေချာနားလေသဘောပေါက်ပြီးတော့မှမီတွန်တောက်တီးတာတဲ့ဖယားသခင်ကတိတယ်ဆိုတော့ကျေးဇူးတော်ချီးမွမ်းခြင်းနဲ့ဒါမှမဟုတ်ရင်ဖယားသခင်ကိုဘယ်တော့မှအပြစ်မသင်ဘဲနဲ့ယုံကြည်ခြင်းနဲ့ရှောက်လန်းသောအသက်တာဖြစ်သလားအားလုံးကိုဒီနေ့ဆင်ခြင်ဆင်ခြင်နဲ့ယုံကြည်သူတော်တော်များများကတော့ကျွန်တော်ရဲ့အသက်တာမှာကောင်းစားတဲ့အခါမှာကျွန်တော်ဟာလေလုယပြောရတာအသံကျဲလောင်ပါတယ်အာမင်ထူရတာအသံကျဲလောင်ရပါတယ် praise the lord လို့ဆိုရတာအသံကျဲလောင်ပါတယ်ဒါမဲ့ခါတူးခြင်းနဲ့ကျွန်တော်ရဲ့အသက်တာမှာခါတီးခြင်းနဲ့ဒါမှမဟုတ်ရင်ကျွန်တော်ရဲ့အသက်တာမှာအခြေအနေကကျွန်တော်ဆူတောင်းလျက်နဲ့ဩဖယားကိုအားကိုးလျက်နဲ့ဩကျွန်တော်ယုံကြည်သူတရားရဲ့အသက်တာမှာလှုပ်တင်လှုပ်ထိုက်တာတွေလှုပ်ပါလျက်နဲ့ခါတီးချင်းနေနဲ့ကြုံတွေ့လာတဲ့အခါမှာမီတန်းပြီတော့မှအပြစ်တင်ခြင်းကိုပဲတန်းစီပြီတော့မှကျွန်တော်ရဲ့ပါဇက်ကနေထွက်သလားဒီအားလုံးကိုပြန်လဲဆင်ခြင်ဆင်ခြင်းနဲ့မိသားစုများဘယ်အခြေအနေမှာပဲရောက်ရောက်ဘာပဲကြုံကြုံအားလုံးကိုပြန်ပြောခြင်းနဲ့ဖယားသခင်ဒီတင်းကိုအာဂါပေမြစ်တာနဲ့ချစ်တော်ဖယားသခင်ဖြစ်တော်ကြောင့်လက်ရှိအခြေအနေနဲ့အဆုံးသတ်စေမဲ့ဖယားမဟုတ်ပဲနဲ့အတိတ်အချိန်မှာသက်စွာလက်ယုံနဲ့ပို့ဆောင်လာသလိုပဲ။ Oh လက်ရှိခါတီးခြင်းကိုလည်းကြော်လွားစေပြီးတော့မှအနာဂတ်မှာကောင်းစားခြင်းနဲ့ဆက်ပြီးတော့မှပို့ဆောင်ဖို့အလို့ငါတင်းကိုယနေ့တိုင်းတိုင်းကောင်းချီးပေးတော်ဖယားသခင်ဖြစ်တယ်။ Praise the Lord ။ဘာကြောင့်ဒီနေရာမှာဣသေလလူမျိုးများကဒီမာရနဲ့အဆုံးသတ်သွားတာမဟုတ်ဘူးဒီမာရဆိုတာကပရမခြေလမ်းပဲရှိတဲ့၃ရက်ပြည့်မှာပရမအဆုံးတွေ့ကြုံတဲ့ခါတီးခြင်းပဲရှိသေးတယ်သူတို့တို့ကတော့မြည်တမ်းပြီတော့မှအိုးတောက်တီးပေမဲ့လေဘုရားသခင်ကရေချိုပြန်ပေးပါတယ်ပြီးတဲ့ခါမှာတောင်းလျှောက်သစ္စာလက်ယုံနဲ့ပို့ဆောင်လာပါတယ်ပြောခြင်းနဲ့ point ကအီဂျစ်ပြန်နေထုတ်ဆောင်လာတော့ဘုရားသခင်ကဂတိတော်နိုင်ငံကိုပို့ဆောင်ပိုင်တော့ကြောင့်ကျွေးမွေးပိုင်တော့ကြောင့်လမ်းပြပိုင်တော့ကြောင့်ကာကွယ်နိုင်တော့ကြောင့်တာဝန်ယူနိုင်တော့ကြောင့်ထုတ်ဆောင်လာတာဖြစ်တယ်ဆိုတော့အားလုံးကိုဒီနေ့ message ပေးချင်တယ် hallelujah အဲ့ဒါကြောင့်မိသားစုများ2023 January လအနေစပြီးတော့မှ November လအဆုံးနိုင်တဲ့တဲ့ကိုကောင်းကြီးပေးလာတော့ပုတ်ဆောင်လာတော့ကားခွဲလာတော့ဖရာသခင်ကတင်းအနာကနှစ်ပေါင်းများစွာလဲဆက်ပြီးတော့မှလမ်းပြကောင်းကြီးပေးအောင်မဲ့ဖရာသခင်ဖြစ်တယ် praise the lord အဲ့ဒါကြောင့် the journey မှာခရီးစဉ်တလျှောက်ပါမိသားစုများဂျုံတွေ့ရတဲ့အရာတွေပေါ်မှာဂျုံတွေ့ရတဲ့အရာတွေပေါ်မှာထစ်ခနဲ့ဆိုရင်တခါတဲ့အပြစ်တင်ထစ်ခနဲ့ဆိုရင်တခါတဲ့စိတ်ကောက်ထစ်ခနဲ့ဆိုရင်တခါတဲ့ဆူတောင်မတောင်းခြင်းထစ်ခနဲ့ဆိုရင်ကျန်းစာတောင်လဲ့တောင်မှမကြည့်ခြင်းထစ်ခနဲ့ဆိုရင်တခါတဲ့မြည်တန်းတောက်တီးတော်သူများမဟုတ်ဘဲနဲ့ဂျုံတွေ့ရတော့အရာတိုင်းမှာဩလက်ရှိဂျုံနေရပေမဲ့လေငါကိုးကွယ်တော့ဖရာသခင်နေငါအနာမှာရှိတယ်ငါကိုးကွယ်တော့ဖရာသခင်နေသူ့ရဲ့သက်စာလက်ယုံနဲ့အတိတ်မှာလဲပို့ဆောင်တယ်အခုလဲပို့ဆောင်မယ်လာမယ့်အနာကမှာလဲပို့ဆောင်အောင်မှာပါဆိုတဲ့
ရဲရင်သောစိတ်နဲ့အိုးကျွန်တော်ဝမ်းမြောက်သောစိတ်နဲ့ယုံကြည်ခြင်းကိုမစွန့်မဲနဲ့ဆက်ပြီးတော့မှတန်တရားစိတ်မရှိဘဲနဲ့ဖခင်ကိုတန်တရားမရှိဘဲနဲ့ဆက်ပြီးတော့မှယုံကြည်စေခြင်းနဲ့ praise the lord praise the lord မိသားစုများဖခင်သခင်လက်ယုံတော်ဒင်းစင်မှာရောက်လာတိုင်းရောက်လာတိုင်းမှာလူတွေကကြားရမှာဖြစ်တယ်ခရစ်တော်ဖခင်သခင်စင်ကြွလာခြင်းစင်ကြွလာခြင်းကမိသားစုများအစမှာပထမဆုံးကျွန်တော်ပြောခဲ့တဲ့ပြောခဲ့ပြီးပါပြီကျွန်တော်တို့အစိုးရဆုံးအချိန်မှာပြင်လင်ကျွန်တော်အပြစ်နဲ့အပြစ်ဆုံးအချိန်မှာပြင်လင်တားတော်ကိုစွန့်ပြီးတော့မှအလဲအလဲပြုတ်ပြီးတော့မှကျွန်တော်တို့ကိုကဲတင်ခဲ့တော့ဘုရားသခင်ရဲ့အချစ်ချင်းမြတ်တာကဘလောက်ထိကြီးတယ်လဲဒီဇင်ဘာရောက်တိုင်းရောက်တိုင်းကျွန်တော်သိရပါတယ်เนาะတကယ်တော့ဒီဇင်ဘာရောက်တိုင်းမသိရမှာမဟုတ်ပါဘူးနှစ်ရက်စင်တိုင်းသိရမယ့်ကိစ္စပါဒါမဲ့ယုံကြည်သူများကဒီဇင်ဘာရောက်လာတိုင်းမှာ Christmas message တွေပဲကြားနေရတော့ကြောင်းပြောပါတယ်เนาะအဲ့ဒါကြောင့်ပြောတာပါအဲ့ဒါကသက်သေပဲဖြစ်တယ်ဘုရားသခင်ချစ်ချင်းမြတ်တာသက်သေပဲဖြစ်တယ်အဲ့ဒါကြောင့်မိသားစုများအားလုံးကိုအားပေးခြင်းနဲ့သင်ဘယ်နေရာနေပဲနားထောင်ဘုရားသခင်နဲ့သင်ကိုအယံချစ်တယ်သင်ကိုမစွန့်ဘူးเนาะသင်ဘာပဲကြုံရဆက်ပြီးတော့ဘုရားကိုတန်တရားမရှိပါနဲ့ယုံကြည်ပါကြားမာရဲ့အတွက်ယုံကြည်ပါငွေကြီးအတွက်ယုံကြည်ပါအိမ်ထောင်ရဲ့အတွက်ယုံကြည်ပါအလို့အတွက်ယုံကြည်ပါသားသမီးရဲ့အတွက်ယုံကြည်ပါအနာဂတ်အတွက်ယုံကြည်ပါသင်ကိုဘယ်တော့မှမစွန့်ဘဲနဲ့ဆက်ပြီးတော့ကောင်းချီးပေးမယ့်ဘုရားသခင်ဖြစ်တယ်ပြီးရင်လည်းငွေ96မှာအခန်းကြီး6ငွေ96ကိုပြောပါတယ်။ဘာပြောလဲဆိုတော့ဘုရားသခင်ကဒီလိုပဲပြောတယ်။သူတို့မိတမ်းပြီးတဲ့အခါမှာဘုရားသခင်ဒါပဲဘာပြောလဲဆိုတော့သင်တို့ဒီတဲ့သင်တို့ရဲ့ဘုရားသခင်ထာဝရဘုရားရဲ့စကားကိုစစ်စစ်နားထောင်ရင်နှစ်သက်တော်မူသောအကျင့်ကိုကျင့်လင်၎င်းပြည့်ညတ်တရားတော်အလိုတို့လှည့်၍စည်ရင်တော်မူချက်တို့ကိုစောင့်ရှောက်လင်၎င်းငါသည်အဲဂုတ်တုလူတို့၌စွဲစေသောယောဂါတစ်စုံတစ်ခုကိုမြတ်သင်တို့၌မစွဲစေငါ၏သင်တို့ယောဂါကိုငြိမ့်စေသောထာဝရဘုရားဖြစ်သည်ဟုမိန့်တော်မူ၏ဟာလေလုယာသူတို့အေဂုတ်တူမှာမြင်ခဲ့တဲ့ယောဂါတွေအေဂုတ်တူမှာမြင်ခဲ့တဲ့အေဂုတ်တူလူတွေခံစားခဲ့သောအရာတွေအားလုံးမစွဲစေဘူးလို့ဂတိပေးတော်ဘုရားသခင်နဲ့ဘယ်ပေါ်မှာလဲဘုရားသခင်တန်တရားမရှိဘဲနဲ့ယုံကြည်ခြင်းနဲ့ဆက်ပြီးတော့မှလိုက်ခြင်းကိုပြောပါတယ်နော်အဲ့ဒီနေရာမှာတော့ပညာတွေနော်အကျင့်တွေကျေးဇူးတော်အားဖြင့်ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ဘုရားရှိခိုးမျက်နှာသာရပြီးတော်သူများဖြစ်တယ်ဆိုတာအလုံးကိုတတိယဆွေးခြင်းနဲ့သင်ရဲ့ကောင်းခြင်းကြောင့်သင်ရဲ့ချင့်ကြံနိုင်ခြင်းကြောင့်သင်ရဲ့ပြညတ်ကိုလိုက်လျှောက်ခြင်းကြောင့်မဟုတ်ဘဲနဲ့ကျွန်တော်မလိုက်လျှောက်နိုင်တော့ပြညတ်တဲ့အလုံးယေရှုကလိုက်လျှောက်ပေးပြီးတော့ချင့်ကြံပေးပြီးတော့မမိသားစုများယေရှုခရစ်တော်ထဲ၌သင်သည်ရှိတော်ကြောင့်ဘုရားရဲ့မျက်နှာသာရရှိတော်သူဖြစ်တယ်အဲ့ဒါကြောင့်ဘုရားသခင်နဲ့သင်မဲ့မှာအမြဲတမ်းယက်တည်ပေးတော်ဘုရားသခင်ဖြစ်တယ်ဘယ်အချိန်ပဲကြုံကြုံဘာပဲကြုံကြုံဘာဘယ်အချိန်တွေပဲကြုံကြုံဖယားကိုတန်တရားမရှိပါနဲ့မိသားစုများဖယားကိုတန်တရားမရှိပဲနဲ့ဆက်ပြီးတော့မှယုံကြည်ခြင်းနဲ့ရှောက်လန်းတယ်ဆိုရင်မိသားစုများရှောက်လန်းတယ်ဆိုရင်ဖယားသခင်နဲ့သင်ရဲ့အသက်တာမှာတာ၍ကောင်းစားခြင်းမဲ့တော့ဆက်ပြီးတော့ပို့ဆောင်မှဖြစ်တယ်ဒါမဲ့မိတန်းတောက်တည်ခြင်းကတခါတည်းကျွန်တော်ရဲ့ကောင်းကြီးကိုစီးတတ်တယ်အဲ့ဒါလေးကိုတော့တတိထားဆွေးခြင်းနဲ့မိတန်းတောက်တည်ခြင်းမရှိပဲနဲ့နော်မိတန်းပြီးတော့မှအပြစ်တင်ခြင်းမရှိပဲနဲ့ကျေးဇူးတော်ချီးမွမ်းခြင်းနဲ့ဖယားသခင်နဲ့အရာရာအားလုံးရဲ့အထက်မှာစိုးစားပြီးတော့မှသင်အတွက်ကျွန်တော်တို့အတွက်အမြဲတမ်းအကောင်းဆုံးကြံစီတယ်ဆိုတာယုံကြည်ပြီးတော့မှဆက်ပြီးတော့ရှောက်လန်းစေချင်ပါတယ်။တန်တရားမရှိပါနဲ့ဆိုတာကိုအားလုံးကိုဒီနေ့ message ပေးချင်ပါတယ်လို့ခွန်အားဖြစ်တဲ့ဆို share ပေးပါ။လာမယ့်ပတ်ဗုဒ္ဓနေ့ဒီချင်းပြန်တွေ့ရအောင်။ရောက်တဲ့ဖြတ်ရှာအထုပဲကောင်းချီးပေးပါစေ။